ဒီစပိန်လေးနဲ့နင်းပါဦးလေ။တရားနေဆိုကြတော့ထုတ်ဖို့ရတော့မရှိတာနဲ့ရှိတာလေးနဲ့ပဲဒီလိုအောင်ထုတ်ဖို့ရတယ်။ဘုကတစ်ခက်ပါတယ်။ဘတ်ထုတ်ပါတယ်။ငွေတွေပါ။ဒါလို့ဘာလို့။ဒီထဲထဲမှာလက်တော့ရပါသေးတယ်။ထားတာပေါ့။ဒီထဲရတော့6နာရီကျော်လောက်ရှိပြီ။လေးနာရီလောက်ထွက်လာဖို့စီစဉ်ထားတယ်။မိုးတွေတားရွာရအောင်။ Down.